မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့စက်တီမလာ9ရက်နေ့အတွက်တရင်စာဘောကဖက်စရာဆီစဉ်ကိုတော့ကျွန်တော်အာကာနဲ့ဒီနေ့မစိုးရွားတင်ဆက်ပြတောမှာပါဟုတ်ကဲ့ပါကဲဒါဆိုလို့ရှင်တော့ညီမကြီးဒီနေ့တော့မြေနှဖုံးသတင်းလေး၄ရှင်ဖပြဒီမှာเนาะဒါမြေနှဖုံးသတင်းတွေပါတော့အာဒါကျွန်တော်တို့ဒါပြီးခဲ့တဲ့လဘောเนาะနောက်ဆုံးဘက်ကပဲဒါကျွန်တော်တို့မြန်မာနိုင်ငံခံစားကြရတဲ့ငလင်းနဲ့ပတ်သက်ပြီးတော့မနော်အခုဒီမှာဆိုလို့ရှင်တော့ဒါမြန်မာလင်းသတင်းစာမှာပါတော့ပါ UNESCO ဆန်လုံးနယ်တဲ့ငလင်းတန်းခံ6ဦးမျိုးနယ်အနေမြင့်ဒေတာဖျားစည်တီတို့ ဒီကိုပြုပြင်တိษาပေါ့เนาะဒါဖះစီဂျိုယီလန်စကိုစံလို့เนี่ยပြန်ပြီးတော့တိษาနေတဲ့သတင်းလေးပါခင်ဗျာဒါနောက်တစ်ခုကတော့ The Voice Daily ရဲ့မျက်နှာဖုံးอ่ะပါဒါก็นาคาเดตามากุษัตโยคะจ้องตีซ้อมมุเสร็จให้นี้ဆိုด้แล้วถ้าศึกษาท่าละนี้ป่ะเอนะต่อคือว่าเราสันเนาะเจงนิสินทะลินสารีမျက်နှာဖုံးอ่ะครับเนี่ยไทคอมเมดี้เตียยุคนี่เยสกันมาควสิ้นลีลามวยเซวาต้มซ้วมมุเนี่ยคู่มุปูมะจ้องตุ้ยชิยะหุซูဆိုเหมือนกัน အိတာဟာလျှောက်ပြတ်တယ်ဆော့ဆိုလို့နေမှာဒီနေ့အတွက်အိတာအပေါ်နေအိတာအပေါ်တော့ဒီနေ့ထုတ်ဒီကျင်းမုန်နေရာယူချိန်ထားပါတယ်ဟုတ်ကဲ့ပါကျင်းမုန်စာမင်းသားညင်မှာပါတာဗောနောဟုတ်ကဲ့ဒီကောင်းစင်ကတော့27ရာစုပင်းလုံးညီလာခံပြီပြတဲ့ပြီရင်းနေချင်းရေကိုဘယ်လိုရယူကြမှာလဲဆိုရဲကောင်းစင် ਨੇ ပါပြည်သူတွေလက်စိတ်ဝင်စားနေတယ်27ရာစုပင်းလုံးညီလာခံပြီးတော့ပြီနော်90အတွက်ပင်းလုံးညီလာခံဒီအောင်မြင်စွာပြီးဆုံးသွားပြီ90အတွက်ကိုတော့ဒီအိတာထောက်ပြီးတော့ဤတာဗောနောဟုတ်ကဲ့ပါအော်ဂက်စလာ30နှစ်ရည်နေကနေစက်တင်ဘာ3ရက်နေ့အထိနေပြီးတော့မှာပြုလုပ် တက်ရောက်လာတဲ့တားရင်သားတို့ကအခြေခဲရှိသမျှမကျေနပ်တာရှိသမျှရှင်ထဲမှာပူပွင့်လင်းလင်းဖွင့်ဟပြောဆိုသွားခဲ့ကြပါရတဲ့ညီလာခံကြီးအောင်မြင်မှုဆိုဒီမှာဒါကိုဆိုလိုခြင်းပဲဖြစ်ပါရတဲ့နှစ်ပေါင်းများစွာရင်မထဲမှာရှိရာကိုပြောမပြခဲ့ရတဲ့တားရင်သားတွေအနေနဲ့ရှင်ကိုဖွင့်ပြီး အချသွားနိုင်ခဲ့ခြင်းကပြီးငင်းချန်းကြီးအဲ့အတွက်ခြေလန်းသိငင်းချန်းကြီးတာဝိခိအတွက်တာထွက်အချက်ပေးတဲ့အသိပင်ဖြစ်တယ်ဟုယူဆရပါတယ်ဆိုပြီးတော့သူကအသာမှရေးထားတာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီဆက်ပြီးတော့ရေးထားတာကတော့ပေါ့နော်ခုပြီးစီးခဲ့တဲ့ညီနာကန်းကြီးကလည်းနှစ်ပေါင်းများစွာအထီးခိုက်ခံစားခဲ့ရပြီးပြည်ရင်းစစ်ကိုရက်စဲပြီးငင်းချန်းကြီးခရီးကိုဘယ်နီးဘယ်ပုံရှောင်းနှောင်းကြပြီဆိုတာကိုစာတင်ဖွင့်လိုက်တဲ့နေလမ်းပြီဖြစ်ပါတယ်တဲ့ တက်ပြီးတော့ရည်ထားတာကတော့မိတို့ပင်ဖြစ်စေတဲ့ငင်းချမ်းကြီးပြီးသူအလုံးရဲ့လူဝင်စမ်းနာဖြစ်သည့်အားလျော်စွာအင်းအားစုအလုံးတို့သည်မိမိတို့၏တဘောရများကိုပြန်နေသုံးသက်ဆရာရှိသူတွေကိုတုံသက်တခြားသူတွေ၏တဘောရာပြီးသူလူတွေ၏တဘောရာနှင့်နှိနှိုင်းရမည်နှိနှိုင်းရမည်တို့ကိုနှိနှိုင်းပြီးအနာကဲ့အဲ့အတွက်အကောင်းဆုံးအကောင်းထက်ဖုံးမှုများနဲ့စဉ်စားကြနိုင်မည်ဟုပြီးသူတွေကလည်းမျှော်လင့်နေပါတဲ့ပြီးသူတဘောဆနာကိုလေးနက်ခံယူကြနိုင်မည်ဟုလည်းပြီးသူတွေကယုံကြည်ကြပါရဲ့တဲ့ ဒါကြောင့်ဒီအိဒါနောက်ဆုံးမှရေးထတာကတော့ပေါ့နော်လှလဲ့ရေးနေတဲ့အတူမွေးဖွားလာတဲ့ပြည်ရင်းစစ်ရယ်စဲရေးငင်းချဲရေးဆိုဒီမှာအလဲတစ်ခုဖြစ်လာနိုင်တဲ့ကိစ္စလည်းမဟုတ်တယ်ကိုပြည်သူတွေကနားလည်မှုရှိစွာနဲ့အသေးစိတ်လေ့လာနားထောင်စောင့်ကြည့်နေကြပါတယ်တဲ့။ဒါကြောင့်အခက်အခဲတွေများစွာရှိနေနိုင်ပေမဲ့ပြည်သူတိုင်းများစွာရှိနေနိုင်ပေမဲ့အင်အားစုအသီးသီးကြမှာသဘောထားမတိုက်ဆိုင်မှုတွေအများကြီးရှိနေနိုင်မှလည်းဖြစ်ပါတယ်တဲ့။တ í ခန့်စရာများဖြည့်ရှင်းစရာများနဲ့ တုန်နေတဲ့ဖြစ်နေတယ်ကိုလည်းနားလည်ကြပြီးဖြစ်ပါတယ်။ဒါကြောင့်ဒီအခက်အခဲတွေကိုအင်အားစုအားလုံးကစိတ်ရှည်ရှည်နဲ့ကြော်လွှားတော့ဖို့၊ငဲမြွမီကြီးကြီးနဲ့ပိုင်းစစ်ဝေဖန်ဖို့လူတူဦးချင်းအနေနဲ့ဖြစ်စေ၊အဖွဲ့အစည်းနဲ့ဖြစ်စေမိမိတို့ရဲ့အာဃာတတွေ၊မိမိတို့ရဲ့အကျိုးစီးပွားတွေထက်ပြည်သူတွေမျက်နှာကိုဦးစားပေးဆောင်ရွက်တဲ့အနာဂတ်ညီညာရေးခရီးကိုအောင်မြင်ပြီးအခြေဆက်လက်ရှောင်လွှမ်းနိုင်ပါသေးကြောင်းပြည်သူ့အပေါင်းကစုပေါင်းကောင်တောင်းနေကြပါတယ်ဆိုပြီးရည်ရွယ်ထားတာပါရှင်။ဟုတ်ကဲ့ပါခင်ဗျာ။ဒါဆယ်စုနှစ်ပေါင်းများစွာဖြစ်လာတဲ့ကြီးရင်းပြဿနာပေါ့နော်။ဒါကတော့ရှမ်းပိုင်းတွင်းနဲ့ဘလုံးမ he was อารมณ์เหลวบ้างเนาะถ้าซื้อได้จ้ะแล้วคราวนั้นแล้วตบโดดูได้เฉ็ดนี่ใช่ตรมดูได้เฉ็ดนี่แหละใช่มาปะเนาะดาวริกูตะพีปีเนี่ยเซตพี่แล้วด่าแก่กูสิ้นผ่านในญิงเกงยောက်อ๋อโอเคป่ะตะชาป่าวมาไม่จีบแห่ปี่ดูเย้ญีหน้าตะโคแล้วจีบพี่เนาะญีหน้าใช่ปี่ดูอีเย้ชัญญาญีชัญญาญีหน้าหลบโพตกกูด่าไอ้ดาก็แล้วด่าเลียวไตตรงเนาะชินตาทาไว้ครับเนี่ยโอเคป่ะแก่ญาติมาแล้วถ้าไอ้ดาอะบ่กูญิงเกงเนี่ยปัตตาตาเลยซะแล้วด่ากว่าก็เลยดีญิงเกงเนี่ยปัตตะเดะญีญี တဲ့ပုဂ္ဂိုလ်ပဲရွေးထားပါတယ်ဒါကတော့ weekly 11ဒီနေ့ထွက်လာတဲ့ weekly 11ခြံနေရပါဆက်မနာသုံးမှာဖော်ပြထားတာပါခင်ဗျဖွဲ့စည်းပုံခြေခံဥပဒေပြည်ထောင်စုရှင်းနိုင်တွေ့မြန်မာနိုင်ငံအနေဖြည့်ပြည်ထောင်တာများပြီးဆုံးမီမဟုတ်ဟု SNLD ပါတီတွဲဖက်အတွင်းမှုနှင့်ဦးဆိုင်ကျော်ညွန့်ပြောကြားဆိုပြီးတော့ဒါရှင်းထားထားလေပါဖွဲ့စည်းပုံခြေခံဥပဒေပြည်ထောင်စုရှင်းနိုင်သူတွေမြန်မာနိုင်ငံအနေဖြည့်ပြည်ထောင်တာများပြီးဆုံးမီမဟုတ်ဟု SNLD ပါတီတွဲဖက်အတွင်းမှုဦးဆိုင်ကျော်ညွန့်ကဗောနော်ဒါပြောကြားထားတယ်ဆိုပြီးတော့ မဟာချိသာထားပါတယ်စက်တမလ3ရက်နေ့ကပြုလုပ်တဲ့ပြည်ထောင်စုရင်းမြင်းကြီးညီလာခံ27ရက်စုပြေလုံပထမကျင့်စည်းဝေးပီးမှရဲ့ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာမီဒီယာတွေကိုဒီလိုမျိုးပြောဆိုခဲ့တာပါဆိုပြီးတော့မဟာချိသာထားပါတယ်ဦးဆိုင်ကျော်ညွန့်ကဒါသူအဲပြောထားတာတော့မြန်မာနိုင်ငံအနေနဲ့အခုဖြစ်နေတဲ့ပြဿနာကဘာလဲဆိုတော့ Constitutional problem ပဲတပ်မတော်ကတင်ပြတာကတော့အာလုံးလဲကြားတဲ့အချိန်မှာ2008ခြေခံဥပဒေပေါ်မှာပဲတည်မီပြီးတော့ပြောထားတာရှိတယ်နောက်ဆုံးပြောရင်ဒီညီလာခံကြီးတော့မှ ဘလို့အောက်မှာပဲစွနွေးရမလဲဆိုတော့ပြင်စင်နိုင်မှုအတော့436အောက်မှာပဲသွားတယ်ဆိုတဲ့ပုံစံအတိပြောထားတာရှိတယ်ဒါကအဆုံးတစ်ဖက်ပါနောက်တစ်ခုကတော့ကျွန်တော်တို့8959ခုနဲ့မှာနိုင်ငံတော်စတီခဲ့တဲ့ခစ်တဲ့မြန်မာနိုင်ငံဖြစ်ပေါ်ခဲ့တဲ့ပြည်လုံးစာချုပ်အဲ့ဒီစာချုပ်မရှိရင်မြန်မာနိုင်ငံအဲ့ဒီစာချုပ်မရှိရင်မြန်မာနိုင်ငံမရှိပါဘူးဒါကဒီနိုင်ငံတည်ခဲ့တဲ့စာချုပ်တိုင်းသားတွေအားလုံးပြောတာကဒီပုံမှာတီမိပြီးတော့အခြေခံပြီးတော့ပြောတာတွေရှိတယ်အဲ့ဒီတော့ ဒါကိုအစွန်းတစ်ခုလို့ပြောမယ်ဆိုရင်လည်းမှားကောင်းမှားလိမ့်မယ်စဉ်းစားကြည့်ရင်တော့လက်ရှိနဲ့အရှင်ပေါ့ဒါကိုဘလို့စိတ်ဆက်ညှိနိုင်မလဲဆိုတာကတော့အဖြေဖြစ်တယ်။ဒါဆိုရင်တော့၂008အချိန်အုပ်တွေကိုတရက်သေးခိုင်တွယ်ထားပါတယ်ဆိုတော့ဖွဲ့စည်းများပုပ်ကူများကလည်းလွှတ်ချလိုက်ဟိုဘက်ကလည်းငားနေပေါ့လေအခုကခုနှစ်တိုင်းခုနှစ်ပြည့်နေဖြစ်နေပြီဒီတော့ဒီနှစ်ခုကြားထဲမှာချိန်ငွေရှာဘလို့ပြန်လည်းညှိနိုင်မလဲဆိုတဲ့ကိစ္စဖြစ်တယ်ဒါကိုလှုပ်ချင်စိတ်မရှိသေးတော့ကျွန်တော်တို့နိုင်ငံကဘယ်တော့မှမပြီးသေးဘူးဆိုပြီးတော့ဒါသူကတော့ ကိုကြီးမောင်ခြေကဦခြေနေနဲ့ပတ်သက်ပြီးတော့ဗောနော်ဒါလေးကိုတို့ရဆက်ဆက်ပြီးတော့ပြောသွားပါရခင်ဗျအဲ့ဒါပါဆက်ပြီးတော့ပြောထားတာညီမရေဒီမှာကတော့ဒါဒါကြောင့်နဲ့ constitutional problem ကိုဝင်မဖြစ်ရှင်းနိုင်သေးဘူးဘယ်တော့မှမပြီးဆုံးပါဘူးဝင်လွက်ရင်းနဲ့အတူရာယူခဲ့တဲ့ဒါ constitution ဗောနော် constitution ကိုကောင်းမွန်စွာမလုံးနိုင်ခဲ့တဲ့အတွက်ကြောင့်အခုအခုတက်ထိပ်ဖြစ်နေတဲ့ပြဿနာတွေအများကြီးရှိပါတယ်ဆိုပြီးတော့ဒါသူကတော့ဆက်ပြီးတော့ပြောထားတာပါတယ်ဒါနဲ့ပတ်သက်ပြီးတော့27ရာစုပင်လုံညီလာခံဗောနော်တွဲဖက်ကျင်းပရေးကော်မတီ ကတာဥစ္စာထေးပေါ့နော်ဥစ္စာထေးကပြောထားတာကတော့အခုဖြစ်နေတာကပြင်မလားဖြင်မလားဆိုတဲ့ပြဿနာပါပြင်သင့်ပြဿနာပေါ့နော်ဒါဒါကလေနိုင်ငံရေးစွန်းလိပွဲတွေကနေဖိအားရှာမှာပါအခုချိန်မှာအသစ်ရေးမယ်ပြင်မယ်လို့ပြောနေတာကဒါတူးဦးရှင်းသဘောထားပဲဖြစ်ပါတယ်ကျွန်တော်လဲလုံးလို့မရဘူးအစိုးရလဲပြောလို့မရဘူးလွှတ်တော်လဲပြောလို့မရဘူး EAO လဲပြောလို့မရဘူးအဲ့ဒီစပွဲဝိုင်းကထွက်လာတဲ့အပေါ်မှာအလုံးနှိမ့်နိုင်သဘောတူတဲ့ဟာပြင်မလားဖြင်မလားပြင်သင့်လားဆိုတာကိုအဲ့ဒီမှာရှင်းသွားမှာပါဆိုပြီးတော့ဒါဥစ္စာထေးကတော့ လူပုံစံမျိုးကိုတို့ရမှတ်ချက်ပြုတ်ထားပါတယ်ဒါကတော့တဖက်စီပေါ့နော်ခုနကဒီဖွဲ့စည်းပုံခြေခံဥပဒေပြည်ထနာကဒါနိုင်ငံရေးနိုင်ငံရေးမှာဖြစ်နေတဲ့ပြည်ထနာတွေရဲ့အဓိကအကြောင်းရင်းလို့ဒါတဖက်ကပြောထားသလိုမျိုးဥစ္စာတွေကတော့ဒီစွန်းနီးပွဲတွေကနေမှာတဆင့်ပြင်မလားဖြတ်မလားစသဖြင့်ပေါ့နော်အသေးရေးမလားဒါဒီကိုအပြည့်ထွက်လာမယ်ဆိုပြီးတော့တို့ရမှတ်ချက်ပြီးသွားပါတယ်ခင်ဗျဟုတ်ကဲ့ပါဆိုတော့ဒီနောက်တစ်ပုဒ်ပေါ့နော်နောက်ပုဒ်ကတော့ဒီဆန်းရုံဂျိန်နေစဉ်ရဲ့ဒီ ဒီနေ့ဖုန်းကတက်တဲ့ခုထပ်ပြောရင်းချေထားပါတယ်။ဟုတ်ကဲ့။မရေထားတာကတော့ဒီလဲကူအမြန်လန်းနဘေးအိမ်များအချိန်မွေးဝင်ရောက်ဖြိုဖျက်နိုင်ဟုဆိုဆိုရဲကောင်းစင်နေပါ။ဟုတ်ကဲ့ပါ။ရန်ကုန်တိုင်းဒေသကြီးလဲကူမြို့နယ်စခန်းကြီးကြေးရွာအုပ်စုအမြန်လန်းမှာ၃မိုင်နှစ်ဖားလုံပေးရှိမြေဧက1400ခန့်မှာတဲ့နေထိုင်ကြသူများသည်တရားမဝင်နေထိုင်ကြသူများလာဖြစ်ပြီး၎င်းတို့အာတတ်မှတ်ရဲ့ကြော်လုံမှာကအချိန်မွေးဝင်ရောက်ဖြိုဖျက်နိုင်ကြာမြို့ပြနှင့်အိမ်ယာဖွံ့ဖြိုးရေးဦးစီးဌာနမှညွှန်ကြားရေးမှူးဦးယူခိုင်ကစက်တင်ဘာ6ရက်နေ့မှာစံတော်ရှင်ကိုပြောလိုက်ပါတယ်။ဟုတ်ကဲ့။ ကိုယူခိုင်ကဆက်ပြီးပြောထားတာကပေါ့နော်သူတို့တမန်ရဲ့ပေးထားတာကစက်တင်ဘာ9ရက်နေ့နောက်ဆုံးလို့ပြောထားပါဗျ။နောက်ပိုင်းတော့ဥပဒေကြမ်းအရေးပဲတောင်းမှာပါ။ရကုနိုင်နေသားကြီးအစိုးရအဖွဲ့ရလည်းပြောထားပြီးသားပါဆိုမျိုးလေဆက်ပြီးတော့ပြောထားရဲပေါ့နော်။ပြောတုထပ်ပြီးပြောထားတာကတော့ သူတို့ကနေစရာမရှိလို့လာနေကြတာဆိုပေမဲ့သူတို့ကကျူးကျော်မဟုတ်ပါဘူးတဲ့ကျူးကျော်စီးင်းနေကိုလည်းသူတို့မထည့်ထားပါဘူးတရားမဝင်လာရောက်နေထိုင်သူတွေပဲဖြစ်ပါတယ်တဲ့ဌာနဆိုင်ရာအနေနဲ့ကတော့9ရနေ့နောက်ဆုံးထားဖယ်ပေးဖို့ပြောထားပြီးသားပါတဲ့နောက်ဘလို့ဆက်လုပ်မယ်ဆိုတာတော့ကျွန်တော်တို့ဌာနကအနေနဲ့တိတိကျကျမသိသေးဘူးတဲ့ညွန်ကြားလာတာမျိုးလည်းမရှိသေးဘူးလုံးဝဆုတာမှချက်ချင်းလူစုပြီးတော့လွတ်လိုက်တာမျိုးလည်းဖြစ်နိုင်တယ်တဲ့ သူတို့ကိုမနှက်ပြမဖြည့်ရင်တပတ်ခါဝင်ဖြည့်ရင်ဖြည့်မှာပဲတဲ့ဒါကြောင့်အကျုံမပြောနိုင်ဘူးတမတ်ရက်ကကြော်ပြီဆိုတော့သူတို့ကိုလည်းကျွန်တော်တို့ကိုယ်တိုင်ပြောဆိုထားပြီးပြီဆိုပြီးတော့သူကဆက်ပြီးပြောသွားတယ်ပေါ့နော်မှတ်ထားပြီးရထားတာကတော့ဒီအဆိုပါကျေးရွာအုပ်စုမှာတိုင်းငံတော်ပိုင်းမြေပေါ်မှာထောက်လောက်ထားပြီးကျူးကျော်တဲ့2233လုံးရှိပြီးရင်းမြေပေါ်ရင်မဟာမိတ်ဂျင်မြောက်အုပ်စုကနိုင်ငံတော်နဲ့အကျိုးတူပေါင်းပြီးတံမိုးတဲ့အရာစီမံကိန်းအပါအဝင်နိုင်ငံကအစ်စ်မီတက်ကတူ ကြောင်ဆေးရုံကောက်ကွေးနှင့်ဈေးများဆောက်လုပ်ဖို့ရထားခြင်းကြောင့်ဖေရှားခိုင်းခြင်းဖြစ်ပြီးရင်းနေရာမှာစီမံကိန်းရင်းနေရာမှာစီမံကိန်းများလုံဆောင်မှုကြောင့်အလို့ဂဏ်ခွင့်လန်းများစွာပေါပေါလာမှာလည်းဖြစ်ပြီးတရားမဝင်နေထိုင်သူတွေအတွက်အလို့ရရှိလိုပါက၎င်းတို့ထံဆက်သွယ်ပြောဆိုနိုင်အောင်စီမံကိန်းဆောင်ရွက်ရာတွင်တတ်မှတ်ချိန်ရှိပြီးလုပ်ငန်းအကောင့်ထက်ဖို့ဆောင်ရွက်နိုင်မှုရရှိမှုဖြစ်ရရင်းကိစ္စကြောင့်စီမံကိန်းဆောင်ရွက်နိုင်မှုမရှိမီဖြစ်၍အပြန်လဲနားလဲမှုဖြစ်လုံဆောင်တဲ့ကြောင်း၎င်းကဆက်လက်ပြောသွားပါတယ်ဆိုပြီးရေးထားခြင်းဟုတ်ကဲ့ပါဒါဆိုလို့ရှင်တော့ညီမတို့ဒါသတင်းအနေနဲ့ တတိယဒီပုတ်ပေါ့နော်နောက်ဆုံးဗတင်းဒီနေ့ကတော့ဒါ tomorrow <os> channel မှာပါတဲ့ဗတင်းလေးဒီပုတ်ပါခင်ဗျာ tomorrow channel စာမင်နာခုနှစ်မှာရေးသားထားတာပါရခိုင်စွတ်လက်ထက်နှစ်ကွာချောင်းမှုမရှိဟုရန်ကုန်တိုင်းဒေသကြီးအစိုးရတဲ့ဘော် NLD အမတ်ဒေါ်ဆန္ဒမင်းဝေဘန်ဆိုပြီးတော့ဒါရေးသားထားတဲ့ဗတင်းလေးပါခင်ဗျာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့တည်တိုင်းလွတ်တော်ဤအခမ်းအနားကိုမင်းမေအောင်လုပ်နေပြီးရခိုင်စွတ်နှစ်ကွာချောင်းမှုမရှိဟုရန်ကုန်တိုင်းဒေသကြီးစီမံကိန်းနဲ့စီဝိုင်းကော်မတီဥက္ကဋ္ဌဒေါ်ဆန္ဒမင်းက ဝိပံပြောဆိုလိုက်ပြီးဆိုပြီးတော့ဒီမှာရှင်းသွားထားပါပါတယ်။တိုင်းစွကနေဖြစ်မြန်နဲ့သက်ဆိုင်သောဆီမံကိန်းများဆောင်ရွက်ရတဲ့သက်ဆိုင်ရာလှွတ်တော်ကောမတီများထံတင်ပြလိမ့်မည်ရှိမှုပေါ့၎င်းကအထပ်ပါတိုင်းဝိပံပြောကြားခဲ့ခြင်းဖြစ်သည်ဆိုပြီးတော့ဒါဒီမှာဆက်ပြီးတော့ရှင်းထားပါတယ်။ဒေါက်တာစနမင်းကဒါနဲ့ပတ်သက်ပြီးတော့ပြောထားတာကတော့လှွတ်တော်ဆိုတာအစိုးရကိုထိန်းကြောင်းမှုသဘောဖြစ်တဲ့ကျမတို့ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်251မှာပါပြီးသားပါ။တိုင်းဒေသကြီးအစိုးရကနေအကောင့်တွေဖို့ဆောင်ရွက်မဲ့လုပ်ငန်းစီမံကိန်းတွေကိုတိုင်းဒေသကြီးလှွတ်တော်ကတည်ပြုချက် ရန်ယူရမယ်ဆိုတော့ဖေဆီးပုံအခြေခံဥပဒေမှာပါပြီးသားရန်ကုန်တိုင်းဒေသကြီးအတွင်းမှာပြည်လုံးမဲ့စီမံကိန်းအကြီးတွေမှာပြည်သူပြည်သူတွေနဲ့တိုက်ရိုက်သက်ဆိုင်တဲ့လွှတ်တော်ကိုယ်စားလှယ်တွေညွန့်နေအောင်နဲ့သက်ဆိုင်တဲ့စီမံကိန်းတွေဆိုရင်လွှတ်တော်ကိုတင်ပြပြီးလွှတ်တော်ရဲ့အတီးပြူချက်နဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့ဆွေးနွေးပြီးတော့မှအတီးပြူချက်ရယူဖို့ကအရေးကြီးတယ်ဒါ့အပြင်အခုချိန်ထိရန်ကုန်တိုင်းမှာအရေးကြီးဆုံးဖြစ်တဲ့မြို့သိစီမံကိန်းတွေလိုမျိုးဆိုရင်ကျမတို့တေသေချာချာစဉ်းပြထားတာမရှိဘူး ဘဲအချိန်မှာမြို့သိစီမံကိန်းကိုစာလုပ်မဲ့ဘလို့ပုံစံရေးဆွဲထားတယ်။ဘာလို့ပါမဲဆိုတာကစာတစ်ခွမှတည်ထားတာမရှိဘူး။လေယာဉ်မြေတွေကိုတိမ့်မလား။မြေတိမ့်ခွင့်ထုတ်ပြီးစီမံကိန်းစာမလားဆိုတာကိုကျွန်တော်တို့သိကြတာဗောဆိုလို့ဒါဒေါစနာမင်းကပြောထားပါတယ်။ဆက်လက်ရေးတဲ့၎င်းကရခိုင်အစွဲလက်ထက်ချမှတ်ထားခဲ့သောရန်ကုန်မြို့သိစီမံကိန်းအပေါ်ဝင်းရခုအစွဲလက်ထက်တွင်အကောင့်တယ်ဖော်မိရန်ကုန်ဘက်ကအများပိုင်စီမံကိန်းကိစ္စများနှင့်ရန်ကုန်မြို့ပတ်ရထားလမ်းအစိမ်းမြေတင်ဤစီမံကိန်းများကိုတင်ပြခြင်းရှိကြောင်း ပြ ёр သည်ဆိုတော့တัวဆက်ပြီးတော့ပြောထားပါတယ်အစိုးဘာလုံးရဲ့ဒီခားရဲ့အရင်ဆိုရလက်ထက်နေဓူရဲ့ပွင့်လင်းမြေတာမှုမရှိဘဲဖွဲ့စည်းပုံအခြေခံဥပဒေနဲ့ညီညွတ်မှုမရှိဘူးဆိုပြီးတော့လည်းဒါဒေါ်စန္ဒာမင်းကဆက်ပြီးတော့ပြောထားပါတယ်တူအားတော့ဒီမှာပြောထားတာကတော့တချို့စီမံကိန်းတွေဆိုရင်ဂျာနေတီမှာပါလာမှသိရတာရှိတယ်ပြည်သူတွေကမီးတဲ့ခါမှာကျွန်တော်တို့မသိဘူးဖြစ်နေတယ်ဆိုပြီးတော့တာမှဆက်ပြီးတော့ပြောထားပါတယ်ဟုတ်ပါတယ်အာဒီ एनडी အမှတ်ဘောနော်ဒေါ်စန္ဒာမင်းနေမကားဘောတချို့ကိုယ်စလဲရဆိုလို့ရှိရင်လည်းဒီလိုပါပဲ ကျွန်တော်စီမံကိန်းတွေကိုပြီးလိုက်တယ်သူတို့လည်းဒီသတင်းစာတွေ channel ကြီးတော့ဟုတ်ကဲ့ဟိုပြောရရင်တော့ online body ဒီ media တွေပေါ်မှာပါလာမှပြီးကြတယ်သူတို့ကိုယ်စားလေတွေတောင်မှမတိတဲ့ဖြစ်နေနေရှိပါတယ်အခုကဲတော့တိုင်းမိသားကြီးအစိုးရနဲ့လွှတ်တော်ခဏချိတ်ဆက်မှုရှိသည်ပေါ်ရန်ကုန်တိုင်းမိသားကြီးလွှတ်တော်ဥက္ကဋ္ဌတင်မြှောက်ကဆက်လက်ဆောင်ရွက်တွားမြည်ခုလဲ၎င်းကထပ်မံပြောကြားသည်ဆိုပြီးတော့ဒီမှာရှိတာထပ်မှပါတယ်ခင်ဗျဒီလိုဖြစ်စဉ်မျိုးကတော့ကျွန်တော်တို့ဒါပြီးခဲ့တဲ့အစိုးရလက်ထက်မှာလည်းဖြစ်မှုပါတယ်လွှတ်တော်ကိုယ်စားလေဒီ တိ <cam> ုင်းတိုစားကြီးလွတ်တော့ကုသလဲကြီးမတိလိုက်ဖင်းတဲ့ဒါဟုတ်ကဲ့ဗောနောအင်းနေလုံးတာဟုတ်ကဲ့ဒါအစိုးရဖွားရနေပြီးတော့လှုပ်လိုက်တဲ့ခါမျိုးဒါလှုပ်မယ်ဆိုတော့မှလွတ်တော့ကုသလဲတွေကတိပြီးတော့ပြန်ပြီးတော့ကန့်ကွက်ရတဲ့ခါမျိုးပေါ့နော်ဒါစီမံကိန်းကိုပြန်ပြီးတော့တုံ့ပြန်ရတဲ့အခြေအနေမျိုးဒါမျိုးတွေရှိနိုင်မှာပါခင်ဗျဟုတ်ကဲ့ပါဒါဆိုလို့ရှိရင်တော့နောက်ဆုံးအဆီစဉ်ဟုတ်ကဲ့ပါဒီနောက်ဆုံးအဆီစဉ်ကတ်တောင်းကတော့ဗောနောဒီနေ့တော့ဒီစံတော်ကျိန်စာမျက်နှာ78ကယူထားယူထားပါဗောနောဟုတ်ကဲ့ပါဒီမှာကဒီကတ်တောင်းပြစ်တိုင်းတောင်ကရေးဆွဲထားတာပါလူနှုတ်ဦးစကားပြောနေရပါဗောနောသူတို့ပြောနေရတော့အဓိကတော့ဒီ တရားဥပဒေစွန်မွေးကြီးစပါ့နော်ဒီမှာသူလဲဆိုရင်ရေးအမှတ်ကြော်နေပြီတရားဥကပြောလိုက်တယ်အဲ့ဒီမှာဟိုဘတရားဥကပြောတာဘူးလဲတဲ့တရားဥပဒေစွန်မွေးကြီးကိုပြောနေရတာအဲ့ဒီမှာနောက်မိတဲ့လူကသူကလန့်သွားတဲ့ပုံစံနေပါနော်ဟုတ်ကဲ့ပါဒါကတော့ကတ်တွန်းဆရာကဒါအများတိပိသားလေးကိုပဲဒါထောက်ပြလိုက်တာဟုတ်ကဲ့ထောက်ပြရှင်းတာထားတာပါ့မယ်တရားဥပဒေစွန်မွေးကြီးနဲ့ပတ်သက်လို့အခုဒီလက်ထက်မှာဆိုလို့ရှိရင်ကျွန်တော်တို့ဒါလေးလောက်ညိုင်သုံးလောက်ညိုင် အဲ့ဒါကြည့်ပုံတော့ဒါလေးကလည်းစက်တိုက်ကိုစက်တိုက်ကိုဖြစ်တဲ့တားထုတ်မှုဟုတ်ကဲ့လုံနေမှုဟုတ်ကဲ့လုံနေတဲ့တက်လက်တွေကိုဖြစ်လာတာလေးကိုလည်းဒါကတ်တွန်းစရာကဟုတ်ကဲ့ထောက်ပြလိုက်တဲ့ပုံမှာနော်။ထောက်ပြယူထားတာပါဗျာ။ဟုတ်ကဲ့ပါ။ဒီကတ်တွန်းလေးတွေနဲ့ဒီနေ့စက်တင်ဘာလ9ရက်နေ့မှာထွက်ရှိလာတဲ့သတင်းစာဂျာနယ်တွေကအောက်နုတ်ရသတင်းတွေကိုထုံထုံဖတ်ချပြတဲ့သတင်းစာဘောက်ကဖတ်ဆရာစီစီဒီပိုင်းပြီးဆုံးနေဖြစ်ပါတယ်။ TPP ကိုအားပေးကြည့်ရှုနေသူအလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ရှင်။